ဆိုတော့ဒီတစ်ခါတော့ကျွန်တော်တို့ရဲ့ question and answer ကပတ်စံတင်တီးရောက်သွားပြီ။အမေကလည်းလာမယ်ကြည့်ကြအောင်။အမေကလည်းမေကလည်းရကြတော့ display ပြောမယ်ဆိုလို့ရှင်ဘယ်လိုမျိုးအဓိကကွာခြားရလဲဆိုလို့ရှင်1 billion color နဲ့ 60p color ကကျွန်တော်တို့တကယ်တမ်း HDR quantity ကြီးရဲ့အခါမှာကွာခြားသွားမယ်။အဲ 60p color ကကြတော့HDR quantity ကြီးရဲ့အခါမှာ color တွေပို့ပြီးတော့တိတိကျကျဖြစ်မယ်။ဘာလို့ရှင်ကြီးလို့ပို့ပြီးတော့ကောင်းမယ်ပြီးတော့ color တစ်ခုအကြောင်းရွှေ့တွေမှာဘယ်လိုလဲမှန်ပါတယ်အကြောင်းရွှေ့တွေမှာဆိုလို့ရှင်ပို့ပြီးတော့ smooth ဖြစ်တယ်။အဲဒါမျိုးလေးကိုကွာပါမယ်။ဘယ်ပုံမှန်ယူဇာတယောက်ဆိုလို့ရှင်တော့ကျွန်တော်ကဘယ်လိုမျိုးကွာလဲဆိုတော့ဒါတကယ်ချာကြီးမြန်မာမဟုတ်ဘူး။ Netflix မှာပါတဲ့ HDR ဟာမျိုးတွေပြီးလို့ရှင်HDR ဗီဒီယိုထောင်းပြီးတော့ဒီ HDR support ပေးတဲ့ဗီဒီယိုပလေးယာတွေဖွင့်ပြီးတော့ကြည့်ရမျိုးဆိုလို့ရှင်ဒီမျိုးစမ်းကြည့်လို့ရတယ်။နောက်ထပ်မေကွန်တစ်ခုအနေနဲ့ကကြတော့ရှစ်သိန်း၉သိန်းဝန်းကျင်မှာဂိမ်းဆော့ဖို့အတွက်ဘယ်လိုဖုန်းမျိုးကိုရွေးဝယ်ရမလဲ။ဒီမေကွန်လည်းမေးထားတယ်။ဒီမေကွန်ကလည်းနည်းနည်းတော့ဖြေရအားစားတယ်။ဘာကြောင့်လဲဆိုလို့ရှင်ဒီရှစ်သိ
ပြီးတော့တက္ကနိုရဲ့ပိုပါစနစ်ရောဒါမျိုးတွေပေါ့နောက်တော့ D5D ဆိုရင် Dimensity 6080 5G SoC လာတယ်တက္ကနိုရဲ့ပိုပါစနစ်ရောဆိုရင် MediaTek ရဲ့ Helio G99 80mm လာမယ်ဒီကောင်းနေလည်းမဆိုးဘူးတကယ်လို့ကိုကဈေးနည်းနဲ့ပိုသုံးတာမျိုးဆိုလို့ရှိရင်တော့ဒီ Note 30 Note 30 Pro ပါလို့လည်းမကောင်းတော့မဟုတ်ကောင်းတယ်ဒါပေမဲ့ဒီကောင်းနေ gain ရန်ဆော့မယ်အကြာကြီးဆော့မယ်ဆိုရင်ပူတာမျိုးရရှိတယ်အပူပါစီးရီမှာပူပါ6တို့ပါအောင်လည်းရှိသေးရဲ့ဒီကောင်းနေဆိုလို့လည်းမစိုးဘူးဂိမ်းကြရေးဆော့မယ်ဆိုရင်တော့မပူဘူးအဲတကယ်လို့ဒီလိုကောင်းမျိုးတွေဝယ်မယ်ဆိုလို့ရှိရင်တော့ graphic ကိုရားသလောက်ဆိုပြီးတော့အဆုံးနှိအမြင့်ဆုံးမှဒီဖုန်းမှာရားတဲ့ graphic အမြင့်ဆုံးတင်မဆော့ပဲနဲ့အဲ graphic ကိုအလယ်တက်လောက်ထားပြီးဆော့ပွက်လို့ရှိရင်တစ်ဖက်ကနေပြီးတော့ cooling fan လိုမျိုးဖုန်းကိုအေးပေးနိုင်မဲ့ဟာမျိုးတစ်ခုကိုဝယ်ပြီးတော့ဒါနောက်ဖုန်းမှာတက်ပြီးဆော့အဲဆိုလို့ရှိရင်တော့ဖုန်းကပူလည်းမပူတော့ဘူးဒီ performance ကိုလည်းကောင်းကောင်းဟန်တယ်လုပ်နိုင်ပါလိမ့်မယ်အဓိကကဖုန်းက premium draw လာပြီးတော့ဟုတ်ဆိုတာဖြစ်လာတယ်ဆိုတာကပူလာလို့အဓိကကပူလာလို့အဲ့တိတ်ဆာကဖြည့်ရှင်းမရပါဘူးဖြည့်မရှင်းဘူးဆိုလို့ရှင်ဖုန်းကဘာမှမပါပဲဒိုင်းဆော့နေမယ်ဆိုလို့ရှင် performance ကောင်းမကောင်းတစ်ကိုထက်လာမှာအဲ့တော့ gain ဆော့မယ်စဉ်းစားထားမယ်ဆိုလို့ရှင်နော် cooling fan တွေတစ်ခုတော့ဝယ်ပြီးတော့စောင့်ထားတယ်နောက်ထပ်မေကွန်းတစ်ခုအနေနဲ့ကတော့ Samsung ရဲ့ Galaxy A0 စနဲ့ Redmi 30C ဒီနှစ်ကောင်မှာဘယ်ကောင်ကိုရွေးတင်လဲပို့ပြီးတင်တော်လဲပေါ့တခုရှိတာက Redmi 30C ကလည်း Global Version Samsung Galaxy A0 ကလည်း Global Version နှစ်ကောင်လုံးက Google အတွက်ပူကြမလို့အဲ့အတွက်ပြန်ချိန်ရမှာကကျွန်တော်အနေနဲ့ဒါကိုယ့်ကိုပြန်ပြီးမေးရမယ်ဈေးသက်သာတဲ့ဖုန်းကိုသုံးချင်တာလားဒါမှမဟုတ်ဒီ Samsung လို့ brand တစ်ခုထဲကဖုန်းတစ်လုံးကိုသုံးချင်တာလားဒီမျိုးကိုယ့်ကိုပြန်မေးရမယ်ပြီးတော့ကိုကဈေးဘယ်လောက်သုံးပါလဲဒါမျိုးတွေသိထားရမယ်ဘာကြောင့်လဲဆိုလို့ရှင် Redmi 30C က9သိန်း6သိန်းဝင်းကျင်လောက်ဆိုပေမဲ့ Samsung ရဲ့ Galaxy A06 ကကြတော့464ကို9သိန်းကျော်ဝင်းကျင်ကစပြီးတော့6128ဆိုလို့ရှင်9သိန်း7သိန်းဝင်းကျင်လောက်တွေရှိတယ်ဈေးကနည်းနည်းတော့ little expensive ပေါ့နော်များသွားတယ်အဲ32အများကြီးကွာသွားမှုမရှိဘူးနှစ်ကောင်လုံးမှာသုံးပေးထားတာက MediaTek ရဲ့ Helio G85 လို့ SoC မျိုးလေး daily use ကကောင်းသုံးလို့ရတယ် gain တွေပါတယ်တော့ကြီးကြီးကျယ်ကျယ်ဆော့လို့ရမှာမဟုတ်ဘူးပေါ့ပေါ့ gain ရတော့အဆင်ပြေလိမ့်မယ်နှစ်ကောင်လုံးက display size ကလည်းတော်တော်ကြီးကြတယ်တော်တော်လေးအဆင်ပြေပြီးတော့ကင်မရာဘိုင်းတွေကောပဲတက်နေသူကောင်းကြတယ် budget entry level budget phone နေနဲ့ဆိုလို့ရှင်နှစ်ကောင်းကောင်းတော်တော်လေးအဆင်ပြေတယ်အဲ့တော့ကိုကတခုရှိတာပေါ့နော်ဒီ Samsung ထဲကပဲသုံးမလားဒါမှမဟုတ် Redmi ထဲကပို့ပြီးတော့ကြိုက်လားဒါကကိုရဲ့ကိုပိုင်းရွေးချယ်မှုပေါ့မူတည်လိုက်မယ် Redmi ထဲကကြိုက်တယ်ဆိုလို့ရှင်နော် 30C ဝယ်တခုတော့ရှိတယ် 30C ကနည်းနည်းတော့ထထတော့ကြာနေပြီ Galaxy A0 6ကတော့ထထတာမကြာသေးဘူးအဲ့တော့ကိုက Samsung ကိုအားသာတယ်ဆိုလို့ရှင်နော် Galaxy A0 6ကိုရွေးအဲ UI experience အနေနဲ့ကတော့ Galaxy A0 6ကတော့ပိုပြီးတုံးလို့ပိုကောင်းတာမျိုးရှိတယ်။ကိုယ်ရဲ့အားသွင်းရင်းနဲ့ကြက်တက်သုံးရင်ဘာဆိုးကျိုးရဖြစ်မလဲတဲ့။ဆိုးကျိုးနေနေတော့သချင်းတန်နဲ့အကျဲကြီးကြားနေပါမယ်။နားထဲမှာပြီးအားသွင်းကျိုးထိုးမယ်တက်မယ်ဆိုရင် twin twin ဆိုတဲ့အတန်လေးကြားနေရပါမယ်။ဆက်ရပါ။အားသွင်းကျိုးထိုးပြီးသုံးနေတဲ့အချိန်နဲ့ကြက်တက်မယ်ဆိုရင်ပြဿနာတော့အများကြီးမရှိဘူး။အဲတပိုင်းစီပေါ့နော်။အားဖုံးကအားသွင်းတာအသွင်းနေရင်တစ်ဖက်ကနှကြက်တက်နေတာတက်နေတာတူတူလို့တူလုံးနေကြဆိုတော့ဆိုင်တော့မဆိုင်တက်တက်စီအကောင်းဆုံးကတော့မှန်ကျင်တာကတော့ဖုန်းကိုအားသွင်းတော့မသုံးနေပါတော့အခက်မသိလို့ရှင်ပြဿနာလေးဖြစ်သွားနိုင်တယ်ပြီးတော့နောက်တစ်ခုအနေနဲ့ကကြာဖုန်းတစ်လုံးကိုအားသွင်းအချိန်ကြာကြီးသွင်းမယ်ဆိုလို့သုံးမယ်ဆိုလို့ရှင်ပေါ့နော်ဒါကျွန်တော်တို့ရဲ့ battery health ကြီးထိခိုက်တာမျိုးဖြစ်နိုင်တယ်ဘက်ထရီ health ထိခိုက်လို့ရှင်ဖုန်းရဲ့ battery သက်သန်းတိုမယ်
အဲ့တော့ကျွန်တော်တို့ပုံမှန် 0 နှစ်လောက်ခံရမယ့်ဘက်ထရီက 2 နှစ်ခွဲလောက်နဲ့အသစ်လျာမျိုးဖြစ်နိုင်တယ်ပတ်စံပုံကုန်လေးပေါ့ဗျာအဲ့တော့ကိုကဖုန်းကိုတော့အာသွင်းတော့မသုံးသေးခြင်းဘူးညာဆုံးအဖြစ်အာသွင်း 3 လုတ်ဖြစ်နေရဆိုလို့ရှိရင်เนาะဒီဖက်ကနေကူလင်းဖန်လို့ဟာမျိုးရတက်ကိုတထားတဲ့နေအရန်ပူလာတဲ့အခါမှာဘက်ထရီကိုထိခိုက်ပြီးတော့ဘက်ထရီကလုံးဝအခုနလောက်ကတူအကုန်ပြန်ဖြစ်နေမှာအဲ့အတွက်ဟိုငကြက်ထိုးပြီးတော့ဖုန်းအားသွင်းတာကတော့ပြဿနာမရှိဘူးဆိုးကျိုးနေမရှိဘူးအဆင်ပြေတယ်ဒါပေမဲ့အာသွင်းကျိုးထွင်းနေတဲ့ဖုန်းကိုအရင်မသုံးပါနဲ့ဂိမ်းမဆိုင်လို့ရှိရင်ဒါမျိုးစရာဖြစ်
mirroring phone ni ma so lo shin no umma camera kaung la go shwe lai me so lo shin ta phat ka performance go lat twa mu le shi ye a mo gain kaung kaung so me performance kaung na mu shwe me so lo shin le ta phat ka ni bi lo camera go lat twa ya mu le shi ye a poun man point an shwe law kwe jai me performance kaung na lo chin ne so lo shin no ywe che sia ya nya de a mirroring apamory ni ma so lo shin chinaw le snaw kaung AS 10 3 ne tawo 3 lo kaung mu le shi de pin no twet tawo lo da mo performance u ga wei kaung ni shi ye အဲ့လိုမျိုးနဲ့အပါမရီမှာဆိုလို့ရှိရင်လည်းဒါ ponga flash level phone တလုံး solution เนาะဒီနှစ်ခုလုံးကောင်းနိုင်မှုတွေရမယ် performance လည်းကောင်းနိုင်ကင်မရာလည်းကောင်းနိုင်နှစ်ခုလုံးအဆင်ပြေဖုံးမှုတွေရမယ် PUBG ကို 120 FPS ရမရကတော့တချို့ flash phone တွေမှာလည်းမရနိုင်မှုတွေရှိနိုင်တယ်ဒါကတော့ကိုယ်ဝယ်မဲ့မော်တယ်ကိုယ်သုံးမဲ့စေးပေါ်မူတည်ပြီးတော့ဒီဖုန်းက PUBG ကိုလောက်ရလာဆိုပြီးတော့အရင်ဆုံးရှာကြည့်ပြီးဝယ်ရပို့ပြီးတော့ကောင်းနိုင်မယ်တကယ်လို့မသိဘူးဆိုလို့ရှင်လည်းပြီးမက်ဆေ့ချာမှာသာမေးလို့ရတယ် နောက်ထပ်သိချင်တဲ့မေးခွန်းလေးတွေဖြေရှင်းလို့မရတဲ့ error လေးတွေနဲ့တခြားကိုအရင်သိချင်တာမျိုးတွေရှိတယ်ဆိုလို့ရှင်လည်းအောက်ကကွန်မန့်မှာမေးသွားကြလို့ရပါတယ်။ဒီ question and answer ဆိုတဲ့ video လေးတွေကတော့ဒါအားလုံးကိုသိရလေးတွေဖြေရှင်းရပို့ပြီးလွယ်ကူအောင်လုပ်ပေးချင်တာကြောင့်မို့လို့လုပ်ပေးထားဖြစ်ပါတယ်။ဆိုတော့ကျွန်တော်နောက်ထပ် question and answer video မှာပြန်တွေ့ကြပါတော့အားလုံးကျေးဇူးများတင်ပါတယ်ကျွန်တော်အပင်ကြော်ရေး